1992ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်66မတ်တင်တင်ဝင်းနှင့်ဒေါ်စောတင်ပါ3ဤစီရင်တုံးအော်ရီယိုဘုတ်ကိုထပ်တန်းရှိနေဦးအောင်ခိုင်ဦးအထပ်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိုင်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စုစနာထုံးမှဖက်ကြားခြင်းဖြစ်ပါသည်တရားမှပထမအယူခံမှုတရားရုံးချုပ်တရားသူကြီးဦးကျော်ဝင်းရှိရင်မတ်တင်တင်ဝင်းနှင့်ဒေါ်စောတင်ပါ3မြမဒလိထုံနှံဥပဒေအမွေဆက်ခံပိုင်ဆိုင်ကြောင်းမဝဟကျင်ညာပေးစီလိုမှုဆွဲဆိုခြင်းကာလာစည်းကမ်းတက်ကာလာကြံ့ရစ်သူမိဘကွယ်လွန်သူကိုအကြောင်းပြုပြီးထိုမိဘ၏ယခင်အိမ်တော်မှတာသမီများသည်မိရေပထွေးတံမှအမွေတောင်းခံခွင့်ရှိခြင်းမိဘတပါးကွယ်လွန်ခြင်းကြောင့်ဖြစ်စေကြံ့ရစ်သူမိဘနောက်အိမ်တော်ပြုခြင်းကြောင့်ဖြစ်စေကြံ့ရစ်သူမိဘကွယ်လွန်ခြင်းကြောင့်ဖြစ်စေအမွေတောင်းခံခဲ့ခြင်းမရှိလျေမိရေပထွေးကွယ်လွန်သောအခါအမွေတောင်းဆိုနိုင်ခြင်းဆုံးဖြတ်ချက်မြမဒလိထုံတန်းဥပဒေအရာအမွေတောင်းခံရန်အကြောင်းသည်လက်ရှိအမှုနှင့်သက်ဆိုင်သမျှအောက်ပါအတိုင်းပေါ်ပေါက်သည်မြမဗုဒ္ဓဘာသာအိမ်တော်တွင်အဖေသူမဟုတ်အမေကွယ်လွန်သောအခါအမွေရထိုက်သည့်ဩရတသာသမီးကြံ့ရစ်လျေထိုသာသမီးသည်အမွေလေးပေါင်တစ်ပုံရာခွင့်ရှိသည်အမွေရထိုက်သောဩရတသည်မိဘတပါးပါကွယ်လွန်စဉ်ကအမွေမတောင်းခဲ့ပဲနေခဲ့ရရင်ဆနှစ်နှစ်ကျော်သောအခါဩရတဝေစုတောင်းခွင့်ဆုံးရှုံးသွားမည်ဖြစ်တော်လေ။ကြံ့ရစ်သူမိဘနောက်အိမ်တော်ပြုသောအခါအမွေတောင်းခံရန်အခွင့်အရေးအသစ်ရရှိပြီးစည်းကမ်းသက်ကာလကိုအသစ်တစ်ဖန်ရေတွဲရပြန်သည်။ကြံ့ရစ်သူမိဘကနောက်အိမ်တော်ပြုသည့်နေ့မှဆနှစ်နှစ်ကျော်လွန်သောသာသမီများသည်ထိုမိဘထံမှအမွေတောင်းခံခွင့်မရှိတော့ချေ။သို့သောထိုမိဘကွယ်လွန်သောအခါထိုသားသမီးများသည်အမွေတောင်းရန်အခွင့်အရေးအသစ်ရပြန်သည်တနည်းဆိုသောကြံ့ရစ်သူမိဘကွယ်လွန်သူကိုအကြောင်းပြုပြီးထိုမိဘ၏ယခင်အိမ်တော်မှသားသမီးများသည်မိရေးပထွေးတံမှအမွေတောင်းခွင့်ရရှိသည်မိဘတပါးကွယ်လွန်ခြင်းကြောင့်ဖြစ်စေကြံ့ရစ်သူမိဘနောက်အိမ်တော်ပြုခြင်းကြောင့်ဖြစ်စေကြံ့ရစ်သူမိဘကွယ်လွန်ခြင်းကြောင့်ဖြစ်စေအမွေတောင်းခံခြင်းမရှိလျေမိရေးပထွေးကွယ်လွန်သောအခါပထမအိမ်တော်မှသာသမီသည်ဒုတိယအိမ်တော်မှသာသမီများထံမှအမွေတောင်းဆိုနိုင်သည်အယူခံတရားလိုအတွက်ဦးမင်းဆွေတရားရုံးချုပ်ရှိနေအယူခံတရားပြားများအတွက်1နှစ်နှစ်မလား3ဦးမင်းစိန်တရားရုံးချုပ်ရှိနေတရားရေးအကြံပေးဦးလှမြင့်ဝင်ဒုတိယညွှန်ကြားရေးမှူးတရားရုံးချုပ်ရန်ကုန်တိုင်းတရားရုံး1985ခုနှစ်တရားမကြီးမှုအမှတ်425မင်္ဂလာတောင်ညွန့်တွင်မတ်တင်တင်ဝင်းကဒေါ်စောတင်ဒေါ်မြစိန်နှင့်ဒေါ်ဟန်တင်တို့အပေါ်မြေနှင့်အိမ်ကိုအမွေဆက်ခံပိုင်ဆိုင်ကြောင်းမဝဟကျင်ညာပေးစီလိုမှုဆွဲဆိုသည်မူလာယုံကတရားလိုတဦးတည်းသာအချင်းဖြစ်မြေနှင့်အိမ်ကိုအမွေဆက်ခံပိုင်ဆိုင်ခွင့်ရှိသူမဟုတ်ကြောင်းသုံးသပ်လျက်မတ်တင်တင်ဝင်းဆွဲဆိုသောအမှုကိုဇယိတ်နှင့်တကွပါလက်ကြောင်း1990ခုနှစ်စနလပိုင်း31ရက်နေ့၌ဒီဂရီချမှတ်သည်မတ်တင်တင်ဝင်းကရင်းစီရင်ချက်နှင့်ဒီဂရီကိုမကျင့်နဲ့၍တရားရုံးချုပ်သို့ဤအယူခံမှုကိုတင်သွင်းသည်မတ်တင်တင်ဝင်းကအဆိုလွှာတွင်အခြားအကြောင်းများအပြင်ရန်ကုန်တိုင်းမင်္ဂလာတောင်ညွတ်မြို့နယ်ကံတော်ကလေးရပ်ကွက်88လမ်းအမှတ်71မြေစရင်ဦးစီးဌာနအခေါ်ရန်ကုန်တိမ်ဖြူတိုက်နယ်မြေတိုင်းရပ်ကွက်အမှတ်72 F မြေကွက်အမှတ် 85 ဧရိယာဒသမ 3.34 ဧကရှိမြေနှင့်အိမ်ဥပစာသည်ဦးကောင်းငိမ့်နှင့်ဒေါ်ထွေးစိန်တို့မှ1953ခုနှစ်2လပိုင်း5ရက်နေ့၌ဝယ်ယူပိုင်ဆိုင်လက်ရှိဖြစ်ခဲ့ကြောင်းဦးကောင်းငိမ့်နှင့်ဒေါ်ထွေးစိန်တို့ကတရလူအား1980ခုနှစ်3လပိုင်း15ရက်နေ့ကကိတ်တိမသမီးအဖြစ်မှတ်ပုံတင်စာချုပ်ချုပ်ဆိုမွေးစားခဲ့ကြောင်းတရလိုသည်ထိုနေ့မှစ၍ယနေ့အထိဖော်ပြပါအိမ်တွင်အစဉ်တစိုက်နေထိုင်လာခဲ့ကြောင်းဦးကောင်းငိမ့်သည်1980ခုနှစ်17လပိုင်း15ရက်နေ့တွင်၎င်းဒေါ်ထွေးစိန်သည်1982ခုနှစ်9လပိုင်း14ရက်နေ့တွင်၎င်းသားသမီးမထွန်းကားပဲကွယ်လွန်ခဲ့ကြောင်းဦးကောင်းငိမ့်နှင့်ပထမဇနီးတို့၏သမီးဒေါ်စောတင်ဦးကောင်းငိမ့်၏ပထမဇနီးမရသောသားဦးထွန်းစိန်ကွယ်လွန်ဤစနီဒေါ်မြစိန်
ဦးကောင်းကြီးနှင့်ဒုတိယစနီတို့မှရတော်သားဦးအေးမောင်ကွယ်လွန်ဤစနီဒေါ်ဟန်တင်တို့ကတရားလိုလက်ရှိနေထိုင်လျက်ရှိသောမြေနှင့်အိမ်တို့နှင့်ပတ်သက်၍၎င်းတို့လည်းအမွေးဆိုင်များဖြစ်ကြောင်းဖော်ပြလျက်၎င်းတို့၏အကျိုးဆောင်မှတစ်ဆင့်တရားလိုထံအကြောင်းကြားစာပို့ခဲ့ကြောင်းထို1982ခုနှစ်6လပိုင်း9ရက်နေ့မှစ၍အချင်းဖြစ်အကြောင်းအရာပေါ်ပေါက်ခဲ့ကြောင်းစသဖြင့်အဆိုပြုသည်ဒေါ်စောတင်ပါ3ဦးတို့ကခြေပလာတဲ့အခြားအကြောင်းများအပြင်ဦးကောင်းငိမ့်သည်1969ခုနှစ်ကတည်းကလေးဖြတ်ပြီးအိပ်ရာထဲလဲနေ၍မူလစိတ်မရှိဘဲဘာကိုမှမသိရှိနိုင်ကြ။လေးဖြတ်ထား၍စွန့်အနေပြီးလက်ခြေပင်မသေးနိုင်ကြ။တို့ဖြစ်၍1980ခုနှစ်တလပိုင်း15ရက်နေ့ကမွေးစားစာချုပ်အားချုပ်ဆိုပြီးမှတ်ပုံတင်ခြင်းဖြစ်၍မွေးစားခြင်းမှာမမှန်ကန်ကြ။ဦးကောင်းငိမ့်သည်ပထမဇနီးဒုတိယဇနီးတို့ဖြင့်သာသမီထွန်းကားခဲ့တော်လေ။တတိယဇနီးဖြစ်သူဒေါ်ထွေးစိန်နှင့်တာသမီမထွန်းကားခဲ့ကြ။တာရင်သမီးရင်းများရှိပါလျက်မွေးစားသမီးတဦးသည်အမွေးမဆက်ခံနိုင်ကြောင်းစသဖြင့်ခြေပသည်။ဦးကောင်းငိမ့်သည်ပထမဇနီးနှင့်ဒေါ်စောတင်ဦးထွန်းစိန်တို့အားမွေးဖွားခဲ့ခြင်း။ဒေါ်မြစိန်သည်ဦးထွန်းစိန်ကွယ်လွန်ဤဇနီးဖြစ်ခြင်း။ဒေါ်ဟန်တင်သည်ဦးကောင်းငိမ့်နှင့်ဒုတိယဇနီးတို့မှရသောတာဦးအေးမောင်ကွယ်လွန်ဤစနီးဖြစ်ခြင်းမတ်တင်တင်ဝင်းတွင်ဦးကောင်းငိမ့်နှင့်ဒေါ်ထွေးစိန်တို့ထံမှကိတ်တိမသမီးအဖြစ်မွေးစားခဲ့သောမှတ်ပုံတင်စာချုပ်ရှိခြင်းဦးအေးမောင်သည်ဦးကောင်းငိမ့်ကွယ်လွန်ပြီးနောက်မှကွယ်လွန်ခဲ့ခြင်းဒေါ်စောတင်ဦးထွန်းစိန်နှင့်ဦးအေးမောင်တို့ကဦးကောင်းငိမ့်နှင့်သက်ဆိုင်သောပစ္စည်းတစ်စုံတရာခွဲဝေမရရှိသေးခြင်းတို့သည်အမှု၌ထင်ရှားသည့်အချက်များဖြစ်ပေသည်တို့ဖြစ်ရာဒေါ်စောတင်အပါအဝင်မူလယုံတရပြိုင်များသည်ဦးကောင်းငိမ့်၏အထက်သမီးနှင့်ကွယ်လွန်သူအထက်သားများ၏ဇနီးများဖြစ်ကြပြီးမတ်တင်တင်ဝင်းမှာဦးကောင်းငိမ့်နှင့်ဒေါ်ထွေးစိန်တို့၏ကိတ်တိမသမီးဖြစ်ခြင်းသည်မှန်စေအောင်ဦးကောင်းငိမ့်၏အထက်သားသမီးနှင့်တတ္တယမယားနှင့်နှစ်ပါးစုံမွေးစားသောသမီးဟုခေါ်ဆိုနိုင်သည်မြမဒလိထုံတန်းဥပရေအရာအမွေတောင်းခံရန်အကြောင်းသည်လက်ရှိအမှုနှင့်သက်ဆိုင်သမျှအောက်ပါအတိုင်းပေါ်ပေါက်သည်မြမဗုဒ္ဓဘာသာအိမ်တောင်တွင်အဖေသူမဟုတ်အမေကွယ်လွန်သောအခါအမွေရထိုက်သည့်ဩရတသာသမီးကြံရစ်လျင်ထိုသာသမီးသည်အမွေလေးပုံတပုံရာခွင့်ရှိသည်အမွေရထိုက်သောဩရတသည်မိဘတစ်ပါးပါကွယ်လွန်စဉ်ကအမွေမတောင်းခဲ့ပဲနေခဲ့ရရင်၁၂နှစ်ကျော်သောအခါဩရတဝေစုတောင်းခွင့်ဆုံးရှုံးသွားမည်ဖြစ်တော်လေကြံရစ်သူမိဘနောက်အိမ်တောင်ပြုသောအခါအမွေတောင်းခံရန်အခွင့်အရေးအသက်ရရှိပြီးစီကံသက်ကာလကိုအသက်တဖန်ရေတွက်ရပြန်သည်။ကြံရစ်သူမိပါကနောက်အိမ်တော်ပြုသည့်နေ့မှ12နှစ်ကျော်လွန်သောသာသမီများသည်ထိုမိပါထံမှအမွေတောင်းခံခွင့်မရှိတော့ချေ။သို့သောထိုမိပါကွယ်လွန်သောအခါထိုသာသမီများသည်အမွေတောင်းရန်အခွင့်အရေးအသက်ရပြန်သည်။တနည်းဆိုသောကြံရစ်သူမိပါကွယ်လွန်သည်ကိုအကြောင်းပြုပြီးထိုမိပါဤရခိုင်အိမ်တော်မှသာသမီများသည်မိရွေးပထွေးတံမှအမွေတောင်းခွင့်ရရှိသည်မိဘတပါးကွယ်လွန်ခြင်းကြောင့်ဖြစ်စေကြံရစ်သူမိဘနောက်အိမ်တော်ပြုခြင်းကြောင့်ဖြစ်စေကြံရစ်သူမိဘကွယ်လွန်ခြင်းကြောင့်ဖြစ်စေအမွေတောင်းခံခြင်းမရှိလျင်မိရွေးပထွေးကွယ်လွန်သောအခါပထမအိမ်တော်မှသာသမီသည်ဒုတိယအိမ်တော်မှသာသမီများထံမှအမွေတောင်းဆိုနိုင်သည်အဆိုလွန်အပိုက်ရှစ်တွင်တရားလိုသည့်အိမ်နှစ်မျိုးကိုတရားဝင်အမွေဆက်ခံပိုင်ဆိုင်ကြောင်းဝှက်ဟကျညာရန်အတွက်တရားပြိုင်ကတရားလူထံ၎င်းတို့လည်းအမွေဆိုင်များဖြစ်ကြောင်းအကြောင်းကြားစာပေးပို့ခဲ့သည်1982ခုနှစ်6လပိုင်း9ရက်နေ့မှစ၍အချင်းဖြစ်အကြောင်းအရာပေါ်ပေါက်ကြောင်းဖြင့်မတင်တင်ဝင်းကအဆိုပြုခဲ့သည်၎င်း၏အဆိုပြုချက်အရဆိုလျင်အယူခံတရားပြိုင်တို့က၎င်းအားစန့်ကျင်ခဲ့ခြင်းသည်အဆိုပါ1982ခုနှစ်6လပိုင်း9ရက်နေ့ကစတင်မည်ဖြစ်ရာထို1982ခုနှစ်6လပိုင်း9ရက်နေ့မှမတ်တင်တင်ဝင်းကမူလအမှုကိုဆွဲဆိုသော1958ခုနှစ်17လပိုင်း22ရက်နေ့အထိရေတွက်ခဲ့လျင်ကာလစည်းကမ်းသက်အဥပဒေပထမဆရာအမှတ်စဉ်144ဤပြဋ္ဌာန်းချက်အရာ12နှစ်အတွင်းဖြစ်၍အထက်သားသမီးဖြစ်သောအယူခံတရားပြိုင်အနေဖြင့်အမွေတောင်းခံပိုင်ခွင့်သည်အယူခံတရားလိုဘက်မှတ
တင်ပြတဲ့ကဲ့သို့ကာလာစည်းကတ်သက်ကြော်လွန်မှုမရှိချေတို့ဖြစ်၍ကိတ်တိမသမီးဆိုသူမတ်တင်တင်ဝင်းအနေဖြင့်အချင်းဖြစ်ပစ္စည်းတွင်တူတွင်အမွေဆက်ခံခွင့်ရှိသူမဖြစ်နိုင်ချေဤစီရင်ချက်ကိုအဆုံးမသတ်မီမှတ်ချက်ပြုလိုသည်မှာမူလယုံတွင်အမှုအတွင်ဒေါ်စောတင်ကွယ်လွန်ကြောင်းတင်ပြ၍၎င်းဤသားဟုဆိုသူကိုတန်းထိုက်အားတရားဝင်ကိုယ်စားလှယ်အဖြစ်လက်ခံဆောင်ရွက်ခဲ့သည့်အခြေအနေတွေ့ရသည်တို့ရာတွင်မူလယုံမှစီရင်ချက်ချမှတ်ရာတွင်ကွယ်လွန်သူဒေါ်စောတင်အားတရားပြိုင်တဦးအဖြစ်မှားယွင်းဖော်ပြချထားခဲ့သည်တို့ဖြစ်ရာမူလယုံကကိုတန်းထိုက်ကွယ်လွန်သူဒေါ်စောတင်ဤတရားဝင်ကိုယ်စားလှယ်ဟုစီရင်ချက်နှစ်ဒီဂရီတို့တွင်ပြင်ဆင်စေရန်အတွက်ညွှန်ကြားသင့်ပေသည်အထပ်ပါအချက်လက်များကြောင့်မူလယုံဤဆုံးဖြတ်ချက်သည်မှားယွင်းသည်ဟုမဆိုနိုင်၍ဝင်ရောက်ဆွတ်ဖက်ရန်မသင့်ချီထို့ကြောင့်အယူခံတရားလိုမတ်တင်တင်ဝင်းဤအယူခံလွာကိုယုံအစစ်စစ်ကောက်ကြစီနှင့်တကွပတ်လက်သည်မူလယုံကကိုတန်းထိုက်ကွယ်လွန်သူဒေါ်စောတင်ဤတရားဝင်ကိုယ်စားလှယ်ဟုစီရင်ချက်နှင့်ဒီဂရီတို့တွင်ပြင်ဆင်စေရန်ညွှန်ကြားလိုက်သည်၎င်းနောက်ဤယုံမှဒီဂရီရေးဆွဲရာတွင်လည်းရှင်းခဲ့သူအမှန်ပြင်ဆင်ရေးဆွဲရန်လဲမှတ်ချက်ပြုလိုက်သည်ရှင်းနေကစက်တရားသတ်မှတ်သည်